အဖေရဲ့ဒီညလဲသာအိမ်ကိုလွမ်းနေတယ်အဖေတန်ကြားချင်လို့ဖုန်းကိုချီရင်တိတ်တိတ်လေးငိုမိတယ်ညတညလုံးအိမ်မပြောဘူးအိမ်ပြန်ခြင်းနဲ့စိတ်နဲ့အဖေကြောင့်တွေ့မိတိုင်းရင်ထဲမှာနာကျင်လာတယ်ငယ်ငယ်ကသာမသိခဲ့ဘူးအဖေဘယ်လောက်ပင်ပန်းခဲ့လဲမိုးရွာတဲ့နေ့တွေမှာတော့အလုပ်ကိုမနာခဲ့ဘူးဘာလို့ကျင်တရားအောင်အဖေမြဲကြိုးစားခဲ့ဒါပေမဲ့ဖေတို့တာဘာမှမလုပ်ပေးနိုင်သေးဘူးဒါပေမဲ့သားရှိရောက်ရင်အဖေပြုံးပြခဲ့တယ်အခုမှနားလည်လာတယ်အဖေလည်းချမ်းချမ်းကိုရောက်မှာမိသားစုခုလုံးရဲ့ဘဝရှိနေခဲ့တာကိုအဖေရဲ့သားရန်သူတရားတယ်ငယ်ငယ်ကလို့ဖေပခုံးမပြတ်အိတ်ချင်တယ်ဖေမြလုံးတွေပြပန်းနေတာသာခုမှမြင်လာရဲ့ဖေရဲ့တနေ့နေ့အိမ်ပြန်ရင်ဖေလိုက်မကြိုက်ဝီချေစုချင်းပဲလို့ပြောဖေးထိုင်မိကြကလာထိုင်လေးကိုတွေ့မိတိုင်းရင်နာတယ်ဖုန်းခေါ်ဖို့ကြိုးစားပေမဲ့အတန်ကြာရင်ငုံမိမဆိုးတယ်တာကြီးလာတဲ့ဆိုပေမဲ့အဖေရှိမှကလေးပဲတခါပဲလမ်းလျှောက်ရင်ဖေးဖို့တတိယလာတယ်ငယ်ငယ်ကလည်းခိုင်းပြီးအကြောင်းလိုက်ပို့ခဲ့တော့တယ်အချီပဲပြန်ရရင်အဖေရချင်းပို့ကုန်ချင်တယ်မပြောခဲ့တဲ့စကားတွေအဖေကိုအကောင်းပြောချင်တယ်အဖေရဲ့သားရလွမ်းနေအဖေမရှိတဲ့ငါတိတ်ဆိတ်လို့နေတယ်အဖေရဲ့သားအငယ်တဲ့ညတွေမှာအဖေတန်လေးကြားချင်တယ်စင်ပြေသွားမှာပါဆိုတဲ့တန်တခါလောက်ပဲဖြစ်ဖြစ်အဖေကိုဖတ်ပြီးပြောချင်တယ်ချီးစွာခင်ပါတယ်လို့တာတာမပါတယ်လို့တာမနာချီလို့မပြောဖြစ်ခဲ့တဲ့စကားတွေဒီနေ့တော့ရင်ထဲမှာပြည့်ရှိနေချင်းတွေဘလောက်ပြောင်းပြောင်းဒီသားရဲ့မလုံးသားတဲ့မဖေးကဘာသာမဆုံး Hero ပါဖေးရဲ့လာဒီနေတီပလေကိုရမ်းချစ်တယ်ဒါပေမဲ့တခါမှမပြောဖြစ်ခဲ့ဘူးဒီညလေအဖေကြောင့်တွေ့ရင်မျက်ရည်တိတ်တိတ်လေးဖေးလာတယ်အိမ်ပြန်ချင်တယ်